shit. 38 38ဟုတ်တယ်လား ဒီမှာ the tradition စတယ်ဒီမှာဟုတ်တယ်ဗျ the tradition tradition the tradition embodied is a မြောက်နှံ the tradition embodied in Rasa Vahini မှာရှိနေသော embodied ဆိုတာအဲ့လိုမျိုးပြောမယ် embody Rasa Vahini ကျမ်း၌ပါဝင်သောပါရှိနေသောဖော်ပြသည်ဆိုတဲ့အဓိပ္ပာယ်နဲ့ဆိုလိုတာပဲ embodied ဆိုတာအဲ့ဒီ Rasa Vahini ကျမ်းတွင်ရှိနေသော the tradition အစဉ်အလာသည် embodied က adjective phrase that is undoubtedly as a very old one အလွန်ရှေ့ကျသည်မှာတန်တရားဖြစ်ဖွယ်မလို့ချေ undoubtedly ဆိုတာတန်တရားဖြစ်ဖွယ်မလို့ချေလို့အဆုံးမှာအဲ့ဒီဟာလေးကြည့်ပြီးပြန်လိုက်သူ့ရေးပုံကတော့ undoubtedly a very old လို့ပြောတာပေါ့ old one အလွန်ရှေ့ကျသည်မှာတန်တရားဖြစ်ဖွယ်မလို့ချေနောက်တစ်ခါ perhaps ဖြစ်နိုင်သည်မှာ perhaps က going beyond even the period of the Pali commentaries of the 5th century AC. AD is after Christ လို့သူကဆိုလို့တယ် AD ပဲအဲ့တော့ AD 900စုအထပါဠိအထကထာကျမ်းခေထက်ပင်လွန်၍လွန်ဖွယ်ရှိသည်ရှေ့သောကြွယ်ရှိနိုင်သည်ရှေ့ကြနိုင်သည်ဆိုသူရေးပုံကတော့ဒီလိုပဲပေါ့ going beyond လို့ရေးတာပေါ့ going beyond go beyond ပဲလေ go beyond က subject ကဘယ်လိုလဲဆိုတော့ tradition အဲ့ tradition စီ go went beyond even the period of the Pali commentaries of the 5th century AD အဲ့ဒီ900စုပါဠိအထကထာကျမ်းနေတဲ့ပဲရှေ့ကြဖွယ်ရှိတယ် a great number of stories in the Ratha Vahini ကျမ်းလာ story များစွာသည်အများစုသည် concerned with previous lives ရှေးဘဝများနှင့်ပတ်သက်သည်ပေါ့ဒီ Ratha Vahini ကျမ်းတွင်ဖော်ပြကျမ်းလာဇဝတ္ထုအများစုသည်ရှေးဘဝများနှင့်ပတ်သက်သည် which is a feature of the Jataka tradition ယင်းမှာ which ကိုပြောတာယင်းဆိုတာဒီပတ်သက်သည်ဆိုတဲ့ဥစ္စာပေါ့ပတ်သက်တဲ့ဒီ the previous births နောက်ခဲ့သောဘဝများနဲ့ပတ်သက်သည်ယင်းကဲ့သို့ပတ်သက်သည်ဆိုတဲ့ဥစ္စာ a feature of Jataka tradition ဇာတကအစဉ်အလာဤသင်ပြန်လက္ခဏာတရားဖြစ်သောမောဇာခြေဘဝညာနှင့်ပတ်သက်သည် Now but there is a striking and fundamental difference between the Rasa Vahini stories and the Jataka stories နှစ်ခုဆို between နဲ့သုံးတာလေဒီမှာ between she is the most beautiful between the two girls ကောမလေးနှစ်ယောက်နဲ့သူကပိုလာတယ်ပေါ့ between အဲ့တော့ဒီမှာ there is a striking and striking ဆိုတာတေချာသော striking ဆွဲမှတ်ဖွယ်ကောင်းတော်လေးရတယ် striking အဓိကကြသောလို့လုပ်ထားတယ် ကောင်းတယ်ကောင်းတယ် striking အဓိကနဲ့အခြေခံကြသောခြားနာချက်ရှိသည်ဘာနဲ့လုံးဆို between the Ratha Vahini stories and the Jatakas Ratha Vahini နဲ့ Jataka story တို့အကြားအဓိကနဲ့အခြေခံကြသောခြားနာချက်တရားရှိသည် and the Jataka တွေမှာတော့
Jataka de ma and invariably animals speak.အဲ့ဒါဘာလဲမသိဘူး invariably invariably variably ဧကံမလွဲမုတ်ချ Egamale mocha invariably animals speak. ဟုတ်တယ် အဲ့တော့ဒီမှာ and the Jataka ma invariably animals speak. တရိစ္ဆာန်တွေစကားပြောသည်ပြောသောဇတ်ဒီဂျာတကများတွင်ဇတ်တော်များတွင်တရိစ္ဆာန်များစကားပြောသည်မှာသိကြသည်စကားပြောသည်ဝတ္ထုများစွာပါ invariably ကနောက်အဓိပ္ပာယ်တစ်မျိုးပါလေ sorry ဘယ်လို invariably ကိုနောက်အဓိပ္ပာယ် invariably နောက်အဓိပ္ပာယ် သင်္ထာဝရမပြောင်းလဲ သူကတော့ဧကံမုတ်ချ စင်္ထာ invariably invariably, မလွဲပေါ့မြေကြီးလက်ကပ်မလွဲ invariably က ဒီရောမှတ်ထားတော့မြေကြီးလက်ကပ်မလွဲလို့မှတ်ထားတယ် ဟုတ်ပြီဥစ္စာပါသည်ပေါ့ဒီဥစ္စာပါသည်ဆိုရင်ပြီးပြီသေချာပေါက်ပါသည်လို့ပြောเสียမလို့တော့ဘူးဘာမှမသိလို့ဖြုတ်ပလိုက်တာပဲ အဲ့တော့ and Jatakas invariably animals speak ဇတ်တော်ထဲမှာတရိစ္ဆာန်များ